ထွမြောက်အချမ်းအခန်းကြီး1မိမိတို့အိမ်သူအိမ်သားတွေပါလျက်အဖယာကုန်းနှင့်တူအေဂုသူပြည်သို့ရောက်လာသောဣသရေလမျိုးသားတို့အမည်ဟုမူကားရူဘင်ရှီမောင်လေဝိယူဒကိတခါဇာဗလုန်ဘင်ရာဘင်တန်နာဒလီဂတ်အာရှာမျိုးတို့ဖြစ်ကြလေဂျိုးဆက်မျိုးသားပေါင်းက80ဖြစ်လေဂျိုးဆက်သည်အေဂုသူပြည်၌ရှိနေလေဂျိုးဆက်နှင့်အကိုရီကနေစတင်ပြီးထိုကာလမျိုးသားပေါင်းတို့သည်တေကြကုန်၏ဣသရေလမျိုးသားတို့သည်တားကိုပွား၍အလွန်တိုးပွားများပြားသဖြင့်အလွန်အားကြီး၍တပြည်လုံး၌နမ်းပြာကြလေ၏ထို့နောက်အေဂုတုပြည်၌ဂျိုးဆက်ကိုမသိသောရှင်ဘုရင်တစ်ပေါ်လာလေထိုရှင်ဘုရင်ကတော့ဣသရေလမျိုးသားတို့သည်ငါတို့ထက်တာ၍ကြီးများကြ၏တာ၍အားကြီးကြလေလာကြသူတို့ကိုလိမ္မာစွာပြုကြစို့သို့မဟုတ်သူတို့သည်များပြားကြလိမ့်မည်နောက်တစ်ခါစစ်မှုရောက်လေငါတို့ရန်သူတို့ဘက်သို့ဝင်စား၍ငါတို့ကိုတိုက်သဖြင့်ပြည်တော်တွေကထွက်သွားကြလိမ့်မည်ဟုမိမိလူတို့အားဆိုလေထို့ကြောင့်အေဂုတုမင်းတို့သည်စက်သေးစွာနင်းဆဲစေခြင်းကအုပ်ချုပ်ခံထားကြလေဣသရေလလူတို့သည်ဗန္နာတော်သူဖို့ဘီတုံမြို့နှင့်ရာမသက်မြို့ကိုတည်ဆောက်ကြရလေသို့တော်လည်းနှိမ့်ဆက်ခြင်းကိုခံရသည့်တိုင်တိုးပွားများပြားလျက်ရှိကြ၏သူတို့ကြောင့်အေဂုတုလူတို့သည်စိတ်ညစ်၍အလွန်ကြမ်းတမ်းစွာညှင်းဆဲကြလေသူတို့နှင့်အုပ်လို့တော်မူလေလို့တော်မူမျိုးမျိုးတို့၌ခိရင်စွာစီခိုင်းအလွန်စင်းရဲပင်ပန်းစေကြ၏စီခိုင်းလီယာ၌လည်းခိရင်စွာစီခိုင်းကြလေရှိဖရာနှင့်ပူအားမည်ရှိသောဟေဘရဲဝမ်းဆွေမတို့ကိုအေဂုတုရှင်ဘုရင်ကတေတို့သည်ဟေဘရဲမိန်းမတို့အားဝမ်းဆွေလို၏မွေးရာရ၌စောင့်နေသောအခါယောက်ျားဖြစ်လင်သေးစေမိန်းမဖြစ်လင်သက်ရှင်စေဟုအမိန့်ရှိတော်မူ၏ဝမ်းဆွေမတို့သည်ဖျားသခင်ကိုကြောက်ရွံ့၍အေဂုတုရှင်ဘုရင်မိန့်တော်မူသည့်တိုင်းမပြုယောက်ျားတို့ကိုသက်ချမ်းသာပေးကြလေအေဂုတုရှင်ဘုရင်သည်ဝမ်းဆွေမတို့ကိုခေါ်၍တင်းတို့သည်အဘေးကြောင့်ဤသို့ပြုသည်။ယောက်ျားတို့ကိုဘေးကြောင့်သက်ချမ်းသာပေးသည်ဟုမေးစစ်တော်ဝမ်းဆွေမတို့ကဟေဘရဲမိန်းမတို့သည်အေဂုတုမိန်းမကဲ့သို့မဟုတ်တန်ဆွမ်းသောကြောင့်ဝမ်းဆွေမမြောက်မိသားကိုဘွားတက်ကြ၏ဟုရှောက်လေထို့ကြောင့်ဖျားသခင်သည်ဝမ်းဆွေမတို့ကိုကျေးဇူးပြုတော်မူလေထိုလူမျိုးသားများသည်များပြား၍အလွန်အားကြီးကြလေဝမ်းဆွေမတို့သည်ဖျားသခင်ကိုကြောက်ရွံ့သောကြောင့်သူတို့ကိုအိမ်သူအိမ်သားများကိုပြုစုကြလေဖာရောဘုရင်ကလည်းဣသရေလမျိုးသားတို့တွင်ဘွားမြင်သောသူငယ်ယောက်ျားပေါင်းတို့ကိုမြစ်ထဲသို့ပစ်ချစေမိန်းမကိုမူသက်ရှင်စေဟုမိမိလူပေါင်းတို့ကိုမိန့်တော်မူ၏ထိုကာလ၌လေဝိမျိုးသားတယောက်သည်လေဝိမျိုးသမီးနှင့်အိမ်တော်ဘက်ပြု၍မိန်းမသည်ပရိသတ်နှင့်ယူသဖြင့်သားယောက်ျားကိုဘွားမြင်လေထိုသားသည်စင်လာကြောင်းကိုအမိမြင်လေသုံးလပတ်လုံးဖွက်ထားလေနောက်တစ်ပံဖွေးမထားနိုင်သောအခါအမာကိုင်းပြီးပြတ်သောပကတ်ကိုယူ၍ရင်းနှီးနှင့်သစ္စာဖြင့်လူပြီးလျင်ပကတ်ထဲတွင်သူငယ်အားထားကာမြစ်ကန်သားကိုင်းသော၌ထားလေသူငယ်မသည်လည်းဘယ်သို့ဖြစ်မည်ကိုသိမြင်စေခြင်းကအလပွေး၌ရက်နေလေဖာရောဘုရင်သမီးတို့သည်ရေချိုးခြင်းလုံးငါဆင်းလာ၍ကျုံမတို့နှင့်မြစ်ကန်သား၌လဲ့လေစဉ်ကိုင်းသော၌ပကတ်ကိုမြင်၍ဆောင်းယူစေခြင်းကကျုံမတယောက်ကိုဆေးလွတ်လေပကတ်ဘုံကိုဖွင့်သောအခါငိုလျက်နေသောသူငယ်ကိုမြင်၍တနာတော်စိတ်ရှိလျင်ဤသူငယ်သည်ဟေဘရဲမျိုးဖြစ်လိမ့်မည်ဟုဆိုပြီးတော့သူငယ်ရဲ့မကကိုတော်အတွက်သူငယ်ကိုထိန်းရတော့ဟေဘရဲထိန်းကိုကျမတွား၍ခေါ်ရပါမည်လို့ဟုဖာရောဘုရင်တမီတော်ကမေးလျှောက်၍မင်းသမီးကတွားလောအခွင့်ပေးလျင်မိန်းမငယ်သည်တွား၍သူငယ်၏အမိကိုခေါ်လေဖာရောဘုရင်တမီတော်ကဤသူငယ်ကိုယူသွား၍ငါအဖို့ထိန်းတော့အခါကိုငါပေးမည်ဟုမာထားသည့်တိုင်ထိုမိန်းမသည်သူငယ်ကိုယူသွား၍ထိန်းလေသူငယ်ကြီးပွားသောအခါဖာရောဘုရင်တမီတော်တန်တို့ပို့ဆောင်၍မင်းသမီးသည်တားရ၌ခံထားလျက်မိုးဆက်မည်ဖြစ်မဲ့လေအကြောင်းမူကားရေထဲကငါနှုတ်ယူသည်ဟုဆို၏မိုးဆက်သည်ကြီးသောအခါမိမိမျိုးသားချင်းတို့ရှိရာသို့တွား၍သူတို့အမှုထမ်းရသောအချင်းရာတို့ကိုကြည့်ရှုလေမိမိမျိုးသားဟေဘရဲလူတယောက်ကိုအေဂုတုရိုက်သည်ကိုမြင်လေပပက်လေကြည့်ရှု၍ဘယ်သူမျှမရှိသည်ကိုသိသောအခါအေဂုတုလူကိုတက်၍တဲတဲ၌မြုပ်ထားလေနက်ပြန်နေတဲ့နေထွက်ပြန်တော့ဟေဘရဲလူနှစ်ယောက်တို့သည်ချင်းချင်းတက်ကြသည်ကိုမြင်လေတင်းသည်တင်း၏ပေါင်းဖော်ကိုဘဲကြောင့်ရိုက်သည်ဟုညင်းဆဲသောသူကမေးသည်ရှိတော့ထိုသူကအဘဲသူသည်တင်းကိုငါတို့အပေါ်မှာချကဲမှုရာသူကြီးရ၌ခံထားသည်အေဂုတုလူကိုတက်တကယ်တော့ငါကိုတက်လို့တလို့ဟုပြန်ဆို၏ထိုအခါမိုးဆက်သည်မိမိပြုတော်မူထင်ရှားပြီးဟုသိ၍ကြောက်လေထိုတရင်ကိုဖာရောဘုရင်ကြားသောအခါမိုးဆက်ကိုတက်ချင်းကရှာလေမိုးဆက်သည်ဖာရောဘုရင်ထံမှထွက်ပြေးမိဒံပြည်သို့ရောက်လျင်ရေတွင်နားမှထိုင်၍နာနေလေထိုကမိဒံ၏ပရောဟိတ်သမီးညီမ9ယောက်တို့သည်မိမိတို့ဘာ၏တိုးစိတ်များကိုရေတိုက်ခြင်းလုံးကလာ၍ရေခတ်ပြီးရေတောက်ခွက်တို့၌လောင်းကြလေတ
တိုးထိန်ချိုတို့ဒီလာပြီးတိုးစိတ်များကိုမောင်းကြိုက်ထိုခါမိုးစက်တီထား၍ထိုမိမတို့ပနိုင်နေလျက်တိုးစိတ်များကိုရေတိုက်လေထိုမိမတို့ဒီအဘရွေလာထံသို့ရောက်ကြတော့အဘကအဘဲကြောင့်ယနေ့အလင်းမြန်ရောက်လာကြသည်ဟုမေးလေသူတို့ကလည်းအေဂုတုလူလျောက်ဒီကျွန်ုပ်တို့ကိုတိုးထိန်တို့လက်မှကဲလို့ရေလိုသမျှကိုခတ်သဖြင့်တိုးစိတ်များကိုရေတိုက်ပါသည်ဟုပြန်ပြောလေအဘကလည်းထိုသူသည်ဘယ်မှရှိသည်အဘဲကြောင့်သူကိုပြစ်ထားခဲ့သည်အစာစားစီခြင်းလုံးကသူကိုခေါ်ကြည့်ဟုဆိုလေမိုးစက်သည်သူတို့ဓမ္မနေပျော်မွေ့သဖြင့်သမီးစီဘောရာကိုမိုးစအားထိမ်းများပေးစားသည်ထိုမိမဘာရောတာကိုဂေရရှုံမီဖြစ်မဲ့လေဂေရရှုံ၏အမည်ဟူမူကားငါဒီကျွန်းတနိုင်ငံ၌ဧတဲ့အာဂလူဖြစ်ရပြီဟုဆို၏ကာလာအင်တန်ကြာပြီးမှအေဂုတုရှင်ပြည်နှိမ့်ဆရောက်လေဣသရေလမြို့သားတို့ကအစီကျွန်းခံရသောကြောင့်ညီးတော်ငိုကြွေးကြထိုတို့အစီကျွန်းခံ၍ငိုကြွေးတော်တန်သည်ဘုရားသခင်ထံသို့တက်ရောက်လေသူတို့ညီးတော်မြည်တန်ချင်းတန်ကိုဘုရားသခင်ကြားတော်မူလေအာဗြဟံဣဇက်ယာကုပ်နှင့်ပြုခဲ့ဘူးသောဗြိဉ္ဉ်ကိုအောက်မေ့တော်မူ၏ဘုရားသခင်သည်လည်းဣသရေလမြို့သားတို့ကိုကြည့်ရှု၍သူတို့ရဲ့အမှုကိုဆင်ခြင်တော်မူလေ၏မိုးစက်သည်မိမိရောက်ခမမီဒီယန်ယစ်ပရောဟိတ်ရေတရော၏တိုးစိတ်များကိုထိန်းစဉ်တောနောက်ဘက်သို့ဆောင်သွား၍ဟောရဲအမည်ရှိသောဘုရားသခင်တောင်သို့ရောက်လေထိုအခါဘုရားသခင်ကောင်းကင်တမန်သည်ခြုံထဲကထွက်သောမီဒီယန်၌ထင်ရှား၏မိုးစက်သည်ကြည့်သောအခါမီးလောင်၏ခြုံကြမ်းမဲရှိသည်ကိုမြင်လျင်အဘဲကြောင့်ခြုံကြမ်းမဲရှိသည်။ဤထူးဆန်းသောယူပါယုံကိုငါသွား၍ကြည့်ရှုမည်ဟုဆို၏မိုးစက်သွား၍ကြည့်ရှုကြောင်းကိုထာဝရဘုရားမြင်တော်မူလျင်မိုးစက်ဟုခြုံထဲကနေခေါ်တော်မူ၏မိုးစက်ကလည်းအကျွန်ုပ်ရှိပါ၏ဟုရှောက်လေဘုရားသခင်ကအကြီးကနေတင်ကြီးချင်းကိုချွလောတင်နေသောယက်ဒီကတန်ရှင်တော်မည်ဖြစ်သည်ဟုဆို၏ငါသည်တင့်ပါ၏ဖျားအာဗြဟံ၏ဖျားဣဆက်၏ဖျားယာကုပ်၏ဖျားဖြစ်သည်ဟုရေတော်မိန်တော်မူ၏မိုးစက်သည်ဘုရားသခင်ကိုမကြည့်ဝံမိမိမျက်နှာကိုဖုံးလျက်နေ၏ထာဝရဘုရားကအေဂုတုပြည်၌ရှိသောငါ၏လူတို့ခံရသောညှင်းဆဲခြင်းကိုငါစိတ်မြင်ခဲ့ပြီသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့မြည်တမ်းသောအတန်ကိုလည်းငါကြားခဲ့ပြီသူတို့နာကြည့်ခြင်းဝေဒနာကိုငါသိ၏သူတို့ကိုအေဂုတုပြည်အေဂုတုလူတို့လက်မှကယ်နှုတ်၍ခါနန်လူဟိတလူအာမောရီလူဖေရစီလူဟီဝီလူဘေဗတိလူတို့နေရာနိုးနှင့်ပြားရည်စီးသောပြည်တို့ပို့ဆောင်ခြင်းကငါဆင်းလာပြီယခုတည်းနဲ့ဣသရေလမြို့သားတို့ငိုကြွေးတော်တန်သည်ငါထံသို့တက်ရောက်၍သူတို့ကိုအေဂုတုလူတို့သည်ညှင်းဆဲခြင်းမှုကိုလည်းငါမြင်ရပြီထို့ကြောင့်ယခုသွားတော့တင်းဒီငါ၏လူဣသရေလမြို့သားတို့ကိုအေဂုတုပြည်မှနှုတ်ဆောင်မိအကြောင်းတင်းကိုဖာရောဘုရင်ထံသို့ငါစီလို့မည်ဟုမိန့်တော်မူ၏မိုးဆက်ကလည်းအကျွန်ုပ်သည်အဘေတို့သောသူဖြစ်၍ဖာရောဘုရင်ထံဝင်သည်ဣသရေလမြို့သားတို့ကိုအေဂုတုပြည်မှနှုတ်ဆောင်ရပါမည်နည်းဟုဘုရားသခင်အားမေးလျှောက်လျင်ဘုရားသခင်ကအကယ်စင်စစ်ငါသည်တင်ပ၌ရှိလိမ့်မည်ငါသည်တင်ကိုစီလို့ခြင်းလက္ခဏာတတ်တယ်မူကားတင်ဒီထိုသူတို့ကိုအေဂုတုပြည်မှနှုတ်ဆောင်ပြီးလျင်ဤတောင်ပေါ်မှာဘုရားသခင်အားဝိပုကြရလိမ့်မည်ဟုမိန့်တော်မူ၏မိုးဆက်ကလည်းအကျွန်ုပ်သည်ဣသရေလမြို့သားတို့ရှိရာသို့ရောက်လျင်တင်တို့ဘိုးဘေးများ၏ဘုရားသခင်သည်ငါ့ကိုတင်တို့ရှိရသောဆီလွတ်တော်မူပြီးဟုအကျွန်ုပ်ဆိုခဲ့ပါလျင်သူတို့ကထိုဘုရားသခင်နာမတော်ကဘယ်သို့နည်းဟုကျွန်ုပ်ကိုပြန်၍မေးသောအခါအဘယ်သို့ပြန်ပြောရပါမည်နည်းဟုဘုရားသခင်အားမေးလျှောက်လေဘုရားသခင်ကလည်းငါဖြစ်သည့်တိုင်ငါဖြစ်ယူရတကောင်းငါဖြစ်သည်ဟုအမည်ရှိသောသူသည်ငါကိုတင်တို့ရှိရသောဆီလွတ်တော်မူပြီးဟုဣသရေလမြို့သားတို့ကပြန်ပြောတော်ဟု၍တကောင်းမိုးစအားမိန့်တော်မူ၏တဖန်ဘုရားသခင်ကတင်တို့ဘိုးဘေးများ၏ဘုရားသခင်အာဗြဟံ၏ဘုရားဣဆက်၏ဘုရားယာကုပ်၏ဘုရားသည်ဟုသောထာဝရဘုရားသည်ငါကိုတင်တို့ရှိရသောဆီလွတ်တော်မူပြီးဟုဣသရေလမြို့သားတို့ကပြောရမည်ထိုမိသည့်အစဉ်ငါအမည်ဖြစ်၏လူမျိုးစင်ဆက်မပြတ်ငါဘွေနမဖြစ်၏တွား၍ဣသရေလမြို့အသက်ကြီးသူတို့ကိုစုဝေးစေပြီးလေသင်တို့ဘိုးဘေးများ၏ဘုရားသခင်အာဗြဟံ၏ဘုရားဣဆက်၏ဘုရားယာကုပ်၏ဘုရားသည်ဟူသောထာဝရဘုရားသည်ငါအားထင်ရှားတော်မူလျက်အကယ်စင်စစ်တင်တို့ကိုငါကြည့်ရှုလာ၍အေဂုတုပြည်၌တင်တို့အားပြုတော်မူကိုငါမြင်ပြီးအေဂုတုပြည်၌ခံရသောဒုက္ခတွေကတင်တို့ကိုငါနှုတ်၍ခါနန်လူဟိတလူအာမောရီလူဖေရစီလူဟီဝီလူယေဗုတိလူတို့နေရာနိုးနှင့်ပြားရည်စီးတော်ပြည်သို့ပို့ဆောင်ပြီးငါဂတိရှိတော်မူသည်ဟုမိန့်တော်မူပြီးဟုသူတို့အားပြောလော
through the things Gamu Natawi, Tini Israel Muda Tajidunya Pale, Egudu Shibi Tanu with the P, he will do Ipia, King Town Rapiadi, Janodoni Twido movie, Janodo Ipia, Town Rapia, Yipuzo Chilunga, Don Night, Don Yaki, Toya, the Queen of Pedo, Mubao Shawyami. Egudu Shimbi, the cheese or Google Matrimony, Toya, the Queen of Tinuama Page on Mulengati. Nga di le ko sanri egudu pi de nai nga pyu le tan no nga yi an we ro mu shi tmya ro ne tho pi ko tan khat mi tho no egudu shin bi ni tin no ko lo lai mi tho lu myo di egudu lu ro tan nai myen na ya do khwin ko nga pi wi tin no di thwat twa ro kha let chi ma twa ja ya a chang ga mai ma daiမိမိအိမ်ကြီးချင်းမိမိအိမ်မှာတဲတော်တူနိုင်ငွေတစားရွှေတစားနဲ့အဝေးတစားများကိုတောင်း၍တင်တို့တာသမီများကိုတစားစင်စီသဖြင့်Egudu do yi osago luyu chale miu Mose a maino mui Mose gale Todurugu Chanogu mayo a chano sagahu namatomeni Tabra Piadi tinga tinsharo mamuhu soja bali miu Yan shauli Tabra Piagale Tingi lanai aberia shitanihu mairo muli Landan shibai hu shauli Niboru pichalo Maino mudi time picha the pit Landan ni muiti Mose di tushima pili Tabra Piaga, Tilago Sari, to Amigo Kayano, Maino Moody die, Mosa di Lago Sari, Pami the Pit to Elan Landan Pian Pili, to Piwali, to do Bobimia Piatki, Abra Haipia, Isa Ipia, Yago Ipia Tido, Tabra Piadi, they are Tin Shadow Mujango, to do the young Jali Mu Maino Mui, Japan Tabra Piaga, Tilago Tin Yinguin to Maino Moody die. Let go Yinguino to Topian Oka, let the move sing Gedo Nuli. Japan let go Yinguino to you. May no moody die, Japan let go Yinguino to Topian Oka, Bagadi die, Tabian Pili. To do reading on you, but a man made that they will now town in, now Pito made that they will young Jolly me. Tumho to the main of Bagumayo, these now town in, Tindi me to go you, Gombo Tono. Tudo Nitena Yudo Yidi Gombo Ma Tui Pilimu, Maino Mui, Musa Gale, O Pia the King, a chano di no tati Mishiba, a Tagale Mishiba, Kuro Chua Maino Mudoka, Naibi Mishiba, no Lido do, Sagani Piota do Pibayu, Tavrapia Shauli, Tavrapiaga, Louis no go pay to Pansindani, Saga Ado do, Na Peno do, Yasi Mino do Mamino to go pay to Pansindani. Nga Tabra Pia Pansindi Molo, Topi, Yahudo, Dino like Nashi, Dini Bedo Pioya Migo, Tondi Mihu, Maino Mui. Topi Baye, Musacare, Opiashi, and Luro Shido to electric pay like Tomubao, Shaudo, Tabra Piadi, Musa Amiat Toye. Lewi are only thing go kitty molo. To the commons of your tati gunati, to the thing of Kiu to Puchinga Yakulali. Twin Noka Wamia Lini, Tini Tunis Gapi to Josias Gaku Piami, Tin no Nagaong Ashibi, Tino di Bedo Piamigo Tondemi, Ludile, Ludoshima, Tins Gapi and Loye, Tin no Koza, Pilemi, Tinile, Tui Pia Kingusa, Pilemi, Tini no Maita Terugo Pianatano, Elan Tangule, Tinila Kaintaya Miu, Mainomi. Mosa dire. Yakuma Yidi Yotano Piandwai, Ego to be Nashido, Juno, Muta, Chinudi, Tashin Didlo, Jishu Jinunga. The Russia Uchino Toya, the Queen of Bibalo Sudo, Yidi Yoga, Nimuswa Dolo, Piansuli, Tabra Piagale, Ego to Bido Piandualo, Tinetago Shadow to Bono di Tijabi, Median Pinite Mosa Aminomi, Toka, Mosa Dimiani Tanya go you, Nigo sees the Piat King Lananogo less really ego to Bido Piali. Tabra Piagale, Tindi, ego to Toy Yauli, Tinanga, Ado, Ampuero, Alonso no go faro bin Shima Pialo, to do Piadole, to in the Longa Kaimazi, to the Israel to go Malupe Nilini, Faro bin Ule, Tabra Piaga, Israel Rudi, Nata Pi, Nata Upi, Nata Di, Na, Wipido Queen Shizijinga Lulo. Malu buhu nyele, Tenita will be a communion, Maino Mujango Sinsolo, Mose are Mataro me.
ခရီးသွားစဉ်တွင်စကန်စီရ၌ထာဝရဘုရားသည်မိုးဆက်ကိုတွေ့၍ကွက်မြက်ခြင်းကရှာကြံတော်မူ၏ထိုအခါဇီဘောရသည်ဓာကို၍တား၏ရေဖြားကိုလီးဖြတ်ပြီးမှလင်း၏ခြေ၌ပြက်ဖို့လျက်အကယ်စင်စစ်တင်သည်အကျွန်ုပ်၌တွေးနှင့်ရှင်သောလင်းဖြစ်သည်ဟုဆို၏ထိုအခါမိုးဆက်သည်လွတ်တော်မူ၏မယားကလည်းအရေဖြားလီးမင်္ဂလာကြောင့်တင်သည်အကျွန်ုပ်၌တွေးနှင့်ရှင်သောလင်းဖြစ်၏ဟုဆို၏ထာဝရဘုရားကမိုးဆက်ကိုခရီးဥစုပြုသေးခြင်းကတိုးတို့သွားလို့ဟုအာရုံကမိန်တော်မူသည့်အတိုင်းအာရုံသည်သွားလျင်ဖျားသခင်ကောင်ပေါ်မှာမိုးဆက်ကိုတွေ့၍နမ်းခြင်းကိုပြု၏မိုးဆက်သည်လည်းမိမိကိုစီလွတ်တော်မူသောထာဝရဘုရား၏စကားတော်အလုံးစုံတို့ကို၎င်းမှားထားတော်မူသည်များသောနမိတ်သက်သေတို့ကို၎င်းအာရုံကကြားပြောလေ၏ထိုသူညီနောင်နှစ်ပါးတို့သည်သွား၍ဣသရေလမျိုးသားတက်ကြီးတို့ကိုစုဝေးစေပြီးလျင်အာရုံသည်မိုးဆက်အားထာဝရဘုရားမိန်တော်မူသောစကားတော်အလုံးစုံကိုပြန်ပြော၍လူတို့ရှေ့မှနမိတ်သက်သေကိုပြလေ၏ထိုလူများတို့သည်ယုံကြည်ကြ၏